စားတတရတောင်းပေါ်ကလည်းရှူစားချမ်းလူမျိုးတွေညိုတော့ကြောပြောတဲ့ပမူတာကိုကကိုကိုပြီးရုံကတက်တက်ဒူတာခွင့်ပြုတ်တုတ်တက်နေတာခေါက်ခေါက်လာရရှူစားတောင်းတဲ့နေ့တခွေကောက်စိတ်တက်ကတော့ဖြောင်းမတ်ရောက်ပြီးတော့ပြန့်ချင်နေရဆုံးကိုရှောက်မတ်ဖရားတခုလေးရဆုံးသွားမတက်ပုံရိုက်နောက်ထပ်စောပေါ်မြန်မာလေးကဘယ်အန်နေမမချောက်တက်နောက်ထပ်နောက်ထပ်ဒီစမ်းနေပေါ်ပြအရင်ကခေါ်တဲ့တောင်းပေါ်သားဆိုတော့သားတို့တောင်းမှုကိုခွင့်ကောက်လူတို့နေရမရောချစိတ်ဓာတ်ကောင်းရင်ကတ်ကောင်းပါနဲ့ရှင်းရှင်းလေးပြပြောပြလောဘမောဟကင်းကွက်နေတဲ့သူအမြချစ်ချက်ကောင်းတဲ့ဖုန်းနဲ့ဖော်ယုံညနာရောက်ရှူစားသူသားငါသားမခွဲခြားဘူးသူအမြတော်တော်နေရိုးရှင်းတဲ့တောင်းပေါ်ကလူအမြစိတ်လာတဲ့ကိုရဲ့မြေပဲရနဲ့မလဲမရတကူရှင်များဖန်ဆင်းထားသလိုတဘာဝလာပါပေါ်များတခါတလေကဘေကြုံရတယ်မမူပါဘာသာကြားကိုင်းရှာပြတဆူတော်ဦးချစစ်စာရှိတကားတီတော့ပြောဆိုနေကဆူရှာမဲကောင်ကြီးရဲ့စီစဉ်သက်ခေါ်တဲ့လိုပဲဆူရှာထူးခြားတဲ့လာကြည့်တောင်းကြည့်ပြီးပုံပြန်ပွဲဒါမျိုးချမရှိကဘာမှရှိဆုံးမှန်ပဲဆိုရတဲ့တိုင်ကအကြည့်တော့ကြအားနဲ့မှန်တဲ့ချမ်းဟိုတီသက်တုံကြီးဘုဒ္ဓအထည်ညံခဲ့ဖတ်ခင်းတဲ့တာဖောက်ကြီးကားလို့ထားကြအိမ်မတတ်ခဲ့လာကြောက်ပန်းဆွဲတာများယူပြင်းမြတ်ဖတ်ပတ်နဲ့တိတ်နဲ့ရနေကတာချမ်းအေးတဲ့လင်းရင်းလင်းကြမိလုံးကြီးတဲ့သာမနက်ပြတ်ကြခီးမြပျော်ပျော်ကြီးနဲ့ဆက်မဲခက်ခဲတဲ့ရှင်းတော့စိတ်တက်ကတော့ပြတ်တယ်လူပညာသမားတွေနဲ့သာဆိုတွေလက်ထွက်တယ်ကျွန်တော်တို့ရဲ့ရှမ်းပြည်တင်းတော်တပုတ်ဆက်ခဲစိတ်လာတဲ့သူရဲ့မြေပဲရနဲ့မလဲမရကိုရှင်များဖန်ဆင်းထားသလိုတဘာဝလာပါပေါ်များစိတ်လာတဲ့တောင်းတများတဲ့ဘဝမောများကိုဖြည့်ပြောက်စေအရုံးမီးနေနေကြစေဖို့စင်မြဲပဲတောင်းတမ်းများစိတ်လာလို့ရှိတဲ့စိတ်တိုင်းများလေလာပါလို့ရှိနေမဲ့တဘာဝတရားများထောင်ရာတည်မြဲစေသာယာမှုများအစင်မြဲရှိလို့နေစိတ်လာတဲ့သူရဲ့မြေပဲရနဲ့မလဲမရကိုရှင်များဖန်ဆင်းထားသလိုတဘာဝလာပါပေါ်များSoon.